နာနေရန်ဝပြုတ်ချင်းယနေ့ကျွန်ုပ်တို့ရဲ့တက်တာဖေဖော်ဝါရီလ10ရက်အရာအလုံးကိုပြန်လဲတရိယစီမီခမေးတော်ဒီငါအတွက်ကြောင့်ဆေလွတ်တော်မူသောဥပစေစရာရီဟူသောတန်ရှင်သောဝိညာဉ်တော်ဒီတင်တို့ဟာခတ်သိမ်းသောအရာတို့ကိုဖျက်သတ်တွင်တင်တော်မူ၍ငါပြောခဲ့သမျှသောစကားတို့ကိုမှတ်မိသောဉာဏ်ကိုတင်တို့အားပေးတော်မူမီရှင်ယောဟန်အခန်းကြီး14အငယ်26ခရစ်တော်သည်တည်ခြင်းမှထမြောက်ကာငါသည်ထမြောက်ခြင်းအကြောင်းအသက်ရှင်ခြင်းအကြောင်းဖြစ်၏ဟုကြွေးကြော်ခဲ့သည်အရာအလုံးကိုတရိယဖို့အတွက်ဘုရားရှင်သည်သူ၏ဝိညာဉ်ကိုဤလောကသို့စေလွှတ်ခဲ့သည်သူ၏အံ့ဖွယ်တကူတော်အားဖြင့်ဘုရားသခင်သည်သူ၏နှုတ်ကပတ်တော်ကိုခေတ်ကာလတလျှောက်တူထားခဲ့သည်ဤနှုတ်ကပတ်တော်ကိုဆက်လက်လည်လာရမည်စာဖျားသခင်၏အလိုတော်ကိုသင်ယူနိုင်သောအရာအဖြစ်မတတ်မှတ်နိုင်ပေဘူးလားခရစ်တော်၏တပည့်တော်များသည်တခါတရံစမ်းသက်ခြင်းခံရဖို့ပြင်ဆင်ထားခြင်းမဟုတ်ပါသူတို့သည်တစ်နေ့ထက်တစ်နေ့ဖျားသခင်၏နှုတ်ကပတ်တော်မှအဖို့မပြတ်နိုင်သောသမာတရားယရနာများကိုရှာဖွေစုဆောင်ထားခြင်းဖြစ်သည်သို့တော်လည်းအရေးပေါ်လိုအပ်လာသောအချိန်တွင်တန့်ရှင်သောဝိညာဉ်တော်ကပြန်လည်တတိယစီရန်ပဲ့ပြင်တွင်တင်သည်ဆေးဝိညာဉ်ခွန်အားတကူကိုရရှိရန်ဖျားရှင်နှင့်သခင်ခရစ်တော်ကိုစံဓာပြင်းပြစွာနှိစင်ရှာဖွေသည်နှုတ်ကပတ်တော်ကိုရှာဖွေသောဉာဏ်ပညာအလင်းကိုမှန်ကန်သောအချိန်ရောက်လင်ရရှိလိမ့်မည်သို့သောသခင်ခရစ်တော်၏နှုတ်ကပတ်တော်နှင့်အကျွမ်းဝင်သောအသက်တာမရှိခဲ့သောသူများသည်နှုတ်ကပတ်တော်အားပြန်လည်တရိယာမည်ဝိညာဉ်တော်တကူကြီးစုတော်ကိုခံစားရမည်မဟုတ်ပေသခင်ခရစ်တော်သည်လူတိုင်းအားလုံလောက်စွာထောက်ပံ့ပေးထားပြီးဖြစ်သည်ခရစ်တော်ပြီးခဲ့သောဂတိတော်များအလုံးကိုပြန်လည်တရိယာရန်သူ၏တန်ရှင်သောဝိညာဉ်တော်ကိုပေးအပ်ခဲ့ပြီးကျွန်ုပ်တို့၌ငြိမ်သက်ခြင်းနှင့်ချုံမြင့်သောခွင့်လွှတ်ခြင်းအရတာကိုလည်းခံစားရရှိစေသည်အကယ်၍သာကျွန်ုပ်တို့သည်ကယ်တင်ရှင်ကိုသာယုံကြည်ကိုးစားလျက်မျှော်ကြည့်လျှင်သူ၏တကူ၌လုံခြုံခြင်းကိုခံစားရပြီးသခင်ခရစ်တော်၏ဖြောင့်မတ်ခြင်းသည်ကျွန်ုပ်၏ဖြောင့်မတ်ခြင်းဖြစ်လာသည်